Après le lait, le bois, alors, je mange ici, ici, là. Dans la chaleur,
င်ငါရှင်နဲ့တပည့်တော်ခုနတည်းတဲ့ခုနပါလေရှင်အမတ်ကအမမပြည့်ရင်တပည့်တော်ခုနပါလေမမမမနေပါလေမမမမဘူးလို့ပုဂ္ဂိုလ်ကအထင်ကြီးလို့ရှိရင်တော့အရှင်တောင်းယူရည်နဲ့တပည့်တော်ကတော့ပြည့်မှန်တည်းများအားလုံးခုနပါလေကကြောင့်မလို့ဘုရားရှင်တို့ကခတ်သားတစ်ခါပြန်ကိုမှားနေပါလေနဲ့မမမသိကိုပြုံမူရသည်အရှင်မြတ်တော်အားဖြင့်ယန္တနာတော်နဲ့ပြောတာဆိုတဲ့အခါမှာမယုံမကြည်အဲစိတ်ပန်းကုန်မှာတော့ဒီဆိုလေးရှိတဲ့ဘုရားရှင်ကတော့ဘာသာပန်တဲ့အလုပ်ပြမမိလို့ရှိရင်တရားဒီစအားထုတ်ကိုမရတော့ဘူးညာမတိတော့မညာပညာပေါ်တော့တဲ့အခါမှာအင်းတည်းဟာကနေခဏတက်ဖို့ဟိုဒီမကောင်းတာလည်းဖြစ်တယ်ဒီယောဂတာလည်းဖြစ်ပါတယ်တော့ဆုံးမှာဒီခမွန်ဆေဘာဘောပြမတဲ့ဘုရားကိုစားလို့ရတဲ့ယောဂကြီးဖြစ်ပါတယ်ဒီချောက်ဆရာကောင်းတယ်ဒါကြောင့်မလို့ဝါချက်တော့မှန်ရတဲ့စိတ်ကိုကြည်လာအောင်အင်းဒီလိုကြည်တဲ့မချင်းကြီးအခဏလေးတောင်းပါပြီးတော့အေးငါရှင်ကောင်းပါပြီကောင်းပါပြီငါရှင်ဘုရားကိုအားထုတ်ပေါ်လို့အဲ့ဒါစိတ်ကပေါ်ပြီးတရားထုတ်မောင်ရည်တို့မညာပေါ်ရရှေ့ဆက်မတက်တော့ဘူးဘောတော်ဘောဘောနဲ့ဘောတော်ဘောတရားဖြစ်ပေါ်လိမ့်မယ်သူကဒီဘက်မှာသူယဟန္တာဖြစ်မဲ့ဘောယဟန္တာဖြစ်တော့ဘုံနောက်ဆုံးသွားလို့ကြည်သာဘလောက်ကျော်ကောင်းတယ်အရိယာတောင်းပါလို့ဘောတော်ဘောဒီထက်တဲ့ပုဂ္ဂိုလ်တောင်းပါမယ်ဒီဘုရားယဟန္တာဒီအရိယာဆိုတာဘောင်းကြီးပြင်မလို့ရှိရင်မေကံလည်းဖြစ်ပါလေ။ဟုတ်လား။အဲဒီဥပဝါဒံလည်းဖြစ်ပါလေ။ဘုသူရှင်ဆိုရင်တော့တရားရကုန်တယ်နော်။နော်။အဲကြောင့်မို့အရိယဓမ္မကဒီကြီးပွားမှာမရတာဖြစ်တဲ့ဘဝဓမ္မကမမဖြစ်တော့ဘဲနဲ့ခဏဘဝလေးနောက်ဆုံးသွားနေတယ်။အဲကြောင့်မို့ရတယ်ဘဝဒီကောင်းဆင်းမှာကိုကြောင်းနေတာအင်းတော့နေနာရှင်မေခဏခဏသို့တော့ရတဲ့ကောင်အဲ့ဒါကအနေရတဲ့ကောင်အဲ့ဒါတော့ဝါချတော်မှာခိုင်းတယ်ဘာလို့ဆိုရင်ဒီဝိမေတိအာရိယောကဖြစ်မမိတာရှိတာနော်ဒီအမေဒီဖြည်ဒီဒီစုပေါင်းတော်ခဲ့တဲ့အမေကိုလည်းအမေဘောမလေးဘုလို့ဒီနာဒေသနာတော့အတိုင်းကအမေကိုအရင်ဆိုရဒေသနာအစဉ်တိုင်းအဲဒေသနာတဲ့အမေကိုအစဉ်အရင်ဆိုတယ်ပြီးတော့မှဖေကိုနောက်ဆိုတယ်ဒါဒေသနာတော့လည်းမှဒီတိုင်းမှတာတဲ့ပြဿနာကြောင့်ဟောစုဘကိုလည်းအဖေကိုဆွတတ်တယ်ပေါ့မဟုတ်ဘူးဒေသနာတော့အတိုင်းဒီတက်ကမှာအစင်ကိုပဲမဖြစ်ရဘူး။အဲဒီလိုကြည့်တဲ့ကိုကိုလာလုံးတော့ဆရာတဲ့ဘက်ကမှမွေးလာတဲ့အမီတာလီပြီးခဲ့တဲ့အဖေပေါ့။ဒါဖေနမီနဲ့ပါပါရှိပါပြီတော့ပေါ့လေဒီတော့တော့ပေါ့လေ။ဒီပေါ်မှာတော့ဒီမောင်ကြီးအနိခိုင်ကကိုလို့စိတ်တူဖို့။ဒီစပါမှာမိပါတယ်တန်လာတော့မှတော့ဆက်တဲ့အမီဒီဒီကိုသူကဘာမှမသိကြတဲ့ကွာလို့ရှိ။ဘုရားမသိတရားမသိတန်ခါမသိတဲ့ပုဂ္ဂိုလ်။အဲ့ဒါပုဂ္ဂိုလ်ကြီးပေါ့။ကျင့်ဝတ်ချက်တော်မှန်တာကိုပြတ်ခေါ်။အဲဒီတော့ဆရာသမားတွေတော့ပုဒ္ဒရာမတရားရအောင်ပြည့်တဲ့ဆရာသမားတွေပေါ်ပါလေ။အဲကိုလို့စိတ်တော့ပြင်မာလို့ရှိမညာကိုလည်းမပေါ်ပဲနေတဲ့အတွက်။အဲလောကီဆရာသမားတွေလောကီမှာပညာတောင်းသင်ပြီးတဲ့လောကီဆရာသမားတွေတော့ဝတ်ချက်တော်မှန်ရတယ်။အဲဒီတော့ဝတ်ပုဂ္ဂိုလ်တွေကအများကြီးရှိတယ်။အဲဒီတော့ဝတ်ပုဂ္ဂိုလ်တွေဒီလရှိမှမသိပေါ်ဖြစ်ခဏကြောင်းနေဆိုပြီးလိုက်အဲ့တော့ဒီလရှိတဲ့ဒီလဝါဒပုဂ္ဂိုလ်တွေယံဖြစ်ဖြစ်လူဖြစ်ဖြစ်လူတိုင်းမှာလည်းဒီလရှိတဲ့ပုဂ္ဂိုလ်တွေအများရှိတယ်။အဲ့တော့ဒီလရှိတဲ့ပုဂ္ဂိုလ်တွေကိုပြန်မှလို့ဒီတရားအထုတော်တွေဆင်ပြီးတော့အမှန်ကြပုဂ္ဂိုလ်ခက်တာခက်ပါတယ်။ဒါကြောင့်မလို့အဲ့လိုဓမ္မကြီးဆယ်ပါးတွေကိုအင်းတော်ကြီးတို့ပြုတဲ့ပုဂ္ဂိုလ်တွေအဲ့ဒါလို့စာဝတ္ထုတွေကိုအရင်ကအေးဝါဒမှာကိုလိုမှုတဲ့အိမ်မှာဖြစ်စေအနေရာမှာဖြစ်စေအေးဝါဒမှာကိုခက်ခက်ကြည့်တဲ့အခါမှာကိုလိုမှုတဲ့အဲ့ဒါကျေလို့ရှိနေကြီးပဲ။အစားစရာတော့ဆရာမေးခွန်းတဲ့၊ဧည့်ရချင်ကြပြီးခွန်းတဲ့ဆရာတက္ကသီမှလည်းမြတ်ကိုကြောက်လို့ခွန်းတယ်။ကျေလို့ရှိနေကြီးပဲ။အဲ့ဒါကျေလို့ရှိနေပုံမှာကိုပြမထားလို့ရှိနေပေါ့ဒါမညာပုံများနေမရပဲဖြစ်ပါလေ။ဒါကြောင့်မလို့ဝမ်းချတောင်းမှရတယ်။အဲ့ဒါဝမ်းချတောင်းမှလည်းမပြေပြောက်စေဒီပေါ်ရှင်နာဒီဘက်ကတိတ်ပိုက်ပေါ့ချက်။အဲ့မလို့ဒီနေ့မိကမဆေဘာဝမ်းချတောင်းမှပြီးတော့မိစိတ်ချမ်းမှအဲ့ဒီမှာပြန်ကြရလိမ့်ဒီတကယ်လို့တစ်ခါကြာကြလို့ရှိရင်နေ့ကလည်းဖြစ်ပါတယ်ကျန်မရင်စဉ်းပြတာလေးအဲ့ဒါတကုတ်ကုတ်တာပြမထားတဲ့အတွက်ကြောင့်စိတ်ထဲမှာခဏခဏဆိုတော့ဖြစ်နေတယ်ပူလောင်တဲ့လို့ပြောတယ်သူ့ကိုယ်လို့ပါဠိလိုပဲကိုယ်ဥစ္စာလို့ခေါ်တယ်ကိုယ်ပြုတဲ့ပြီးတာခဏခဏဆိုစိတ်ထဲမှာရှင်ထဲမှာတည်နေနေဖြစ်နေတယ်အဲ့ဒါကိုယ်ဥစ္စာတဲ့ပုံပါတယ်မာလိကာဒီဃာလိမှာ
ကုန်းကစားကိုနှိမ့်ချလိုက်တဲ့အခါကျတော့မရုပ်ပြည့်ရှင်းသွားတဲ့ခွန်လေးတဲ့ပေါ်ဆရာလေးကြည့်။ကျွန်တော်ကုသိုလ်ကောင်းကြီးဒီမှာကုသိုလ်ကောင်းကြီးကတော့အားကောင်းတဲ့ပုဂ္ဂိုလ်တောင်းပါမယ်။မကောင်းတော့ကုသိုလ်ကဘယ်ရန်ဝင်လို့ရတဲ့ဖြစ်တယ်။မရုပ်ပြည့်ရှင်းပါဘူး။မာတိတာမကြည့်မဲ့ကြအဲ့630တဲ့ဒီလမြဲခဲ့တယ်။မြေပင်လေးတွေပင်ကိုကန့်တဲ့ကံရုပ်ပြည့်လေးဆိုမြေပင်လေးပုတ်တက်တယ်။အဲ့ဒါဒေသနာကြောင့်ကိုမိကြတယ်။ဒေသနာကြောင့်ကိုမိကြလိုက်တဲ့ဖြစ်တယ်။ဟုတ်ပါ။အောက်ဆုံးတဏ္ဍမောဂဏီမှာပုစစ်စေဘူးဒီလောက်စင်ကြအောင်စီးနေအခုစင်ကြတယ်အဲ့ဒါလေးတော့ဓာတ်ရီပေါ်ဖြစ်အာမဓာတ်ရီကိုအင်းဆွမ်းမိတယ်အနောက်မှာရမ်းတော်တယ်တပေါင်းမကြည့်တော့ရမှာဆိုတော့ဘုံဒီလားချပ်ပြီးမှရမ်းတော်တပေါင်းချင်အစိမ့်မကောင်းဖြစ်ပြီးအဲ့ဒါနဲ့စီးလိုက်တာဧကရာကဒါငခိုင်းပေါ်ဖြစ်တယ်ကြီးစမ်းခုတိတယ်နော်ဒီကတော့ဘုရားရှင်လက်ထက်တော်အချီးခဲ့တယ်ဧကရာကဒါငခိုင်းမင်းကြီးဟာငခိုင်းကြီးဟာခုတိတယ်ပဲသတိစုဖြစ်နေတယ်ဘုရားနဲ့ဂေါတမဘုရားပွဲနဲ့ကသူကနှကားဖြစ်။ဘုရားလာဖို့တဲ့ဒီမဲ့တရားနာရင်းနဲ့သူတရားနိုင်တဲ့အိတ်နိုင်ပါဘူး။တရားဆုံးပြီဆုံးရတော့သူဘာမှမသိလိုက်ဘူး။တိရစ္ဆာန်ဆိုတော့မောဟကြီးများ။အိတ်ကံကြီးများလိုက်တယ်။တရားကမောဟအိတ်ကြီးတဲ့ပုဂ္ဂိုလ်ကအိတ်များတဲ့ပုဂ္ဂိုလ်တရားမရထိုင်ဘူး။တရားမရနိုင်ဘူး။ယောဂိခန္ဓာတတိပိရိယ။ရှုပ်ဖို့ကတော့အိုးယောဂိတရားကလောကဘုံနဲ့မနေကဆိုတာ။အာဒါဖူးနဲ့ကြံ့ရင်ချီတော့လိုက်တယ်။အဲ့ဒါနောက်ကြည့်ကိုလွန်လွန်နဲ့အဲဒါဒီထားပြရတယ်။ဒီပေးလိုက်လို့ဆိုရင်အတန်ကြာရင်ချစ်ချစ်ပြင်လိုက်။ချစ်ချင်းပြင်လိုက်။ဝိဒါသင်က။အဲအရှိလက်စိတ်ဒီများပြီးဘယ်လိုမှမလုပ်ရဘူးမတရားတာမှလည်းမတရားမှလည်းအလကထိုင်လို့ရတယ်မထိုင်နဲ့။ထိုင်လို့တော့ရတယ်။ဝိရိယနဲ့ချင်းဒီညီတရားအထုပါများလာတဲ့ကမ္မ။တမာတိရှိနေရှိတာသူ့တော့ဝိရိယမရှိတမာတိကိုဝိညာဉ်နဲ့မထင်ရင်ညာမဖြစ်တော့ဘူး။အလိုလိုမျိုးအင်္ဂံပြီးတော့ဖြစ်တတ်တယ်။ဘာမှမကြည့်တော့ဘူး။ဒါသီနာမေတ္တာပါဏာကံဆိုသီနာမေတ္တာအရှုပ်ထဲမှာကြတဲ့ပုဂ္ဂိုလ်နဲ့ပြုတယ်။ဒီလောက်ကပေါင်းမကြည့်ရဘူး။ဘာကြီးပုဂ္ဂိုလ်ကတောင်မို့ကိုကိုကိုအမြဲတမ်းတတိလေးထားပြီးပါခဲ့။စိတ်ချမ်းသာတာထိုင်ပြီးတော့ပြန်ဆက်ပြီးမှတ်ကြမယ်။ခန္ဓာကိုယ်ကြီးကအမြဲတမ်းကမ္မထံကြတယ်။ကိုကကမ္မထံအယောပေါ်မှာဆုစိတ်တယ်ကြည့်လို့မသိရဘူး။အဲ့တော့မကြည့်တတ်တော့မသိတာကြည့်တတ်ရင်သိတယ်။ဆက်တော့ကြည့်နေအောင်တတိမြဲတဲ့ဆရာသမားတရားအထည်လိုက်ကောင်းဆရာသမားကိုဒီကြည့်။ကိုတတိပေးပေါ်ရနေတဲ့ဆရာသမားတွေကိုဒီကြည့်။အဲ့တော့အကူကြီးပေးရရောင်းနေပြရကူကြီးပေးတဲ့ကံဆောက်ချောက်ပေးရတယ်ကိုကိုကိုဆောက်ချောက်ရင်ဒီလိုပါကိုဆောက်ချောက်ပြည့်တယ်ဖြစ်တယ်အာသံဗရဏသာအာသံမမီရအောင်တရားစမ်းပြီးဆိုရင်တရားထမ်းပြီးဆိုရင်ရေလည်းမတော့ရအောင်မလို့လားဟောဒီတချို့အံဒီတော့ပူရင်းပူရင်းတော့ကျွတ်ကဲအာသံကြီးကျွတ်ကဲအာသံကြီးတရားအထက်တဲ့အနာကပုဂ္ဂိုလ်တမာတိမခိုင်သေးတဲ့ပုဂ္ဂိုလ်အောင်မှတ်ပြီးပြစ်သွားတာကိုယ်တန်ကြောင့်တဘောပေါ်သတိထားပြရတယ်သတိထားပြရတယ်ဒါကြောင့်ခေါင်းဆက်ကောင်းလို့တည်တည်ထားကောင်းနိုင်နေမှထိုင်နေကောင်းမမုန်းနေမှထိုင်နေကောင်းမမမတည်ထားခေါင်းဆက်ခေါင်းဆက်ဆိုရမြန်မာအနေတော်လေးသာဆက်အတိအဓမ္မကြီးမဆန်းထားနဲ့အတိအဓမ္မကြီးဆန်းထားရင်တော့ဝေဒနာမလို့သူလို့ဖြစ်တယ်တရားဆိုရတော့ရိုးရိုးလေးပုံမှန်လေးကြည့်ယုံယုံပုံမှန်လေးကကြောင်ရဆိုင်ဒီစိတ်ကိုတက်ကောင်းတက်ကောင်းလေးနဲ့အကဲခံကြည့်နေကြောက်တော့ဒီလိုအဝါရှိတာဖြစ်ခဲ့မိသားပုံမှန်မလို့အပြည့်ဒီသားနာမဆွနဲ့ခန္ဓာကတော့ပြမှာပဲကိုဖြတ်ပြီးတကူယောက်ကလည်းဖောက်ပြန်ပြမှာနန်းကလည်းဖောက်ပြန်ပြတော်တဲ့နေရာကြည့်ခန္ဓာရံဝင်နေထွက်နေမှာလို့မသိမတည်ကောင်းတာပဲမလို့ခတ္တရာထောက်ခတ္တရာထောက်ဝင်နေတာဒီပေါ်လာလိမ့်ပေါ်လာလိမ့်ဒီလည်းရှိပေါ်လာလိမ့်လည်းရှိဒီကနေ့ပေါ်လာချိုးလိုက်ဒီကနေ့ပေါ်လာချိုးလိုက်တော့သူကတော့ပြည့်နေတာ
အာရိယထောက်တဲ့ခါအာရိယအတ္တပိုင်းကိုထောက်ရအောင်ဘယ်လိုလေးပုံမှန်လေးစိတ်ကိုချမ်းသာကြည့်မယ်အာရိယတော့ထောက်ရေးလည်းမအောင်ဘူးတော့ရေမောတော့တယ်အာရိယထောက်ကြည့်တဲ့ခါစိတ်ကိုပေါ်ပေါ်ပါပါလေးထားချမ်းသာထားပြီးတက်ချာကြည့်တယ်ကြည်လင်တရှိသောညာလေးအတ္တခါခန္ဓာမပမကံဘာလို့ဝင်တော့ပြောင်းလာတယ်မလို့လည်းဟာတရားကိုထောက်ကာဤချင်းချားလေးစိတ်ကိုဆော့ချတာခန္ဓာချော့ချတာစိတ်ကိုတဲ့ကောင်းတဲ့ဇာတိနဲ့ကဲခံကြည့်လာပေါ်နေတာလေဘောဒီရဲ့ခန္ဓာကတော့သူကပြင်ဝါရမြဲတာပေါ်နေတော့ချက်စင်ကြည့်ရမယ်လို့ဒါကြောင့်ဘောဒီမှာတချို့ကနေလေလောဘဒေါသမောဟအိစိပေါ်တိုင်းမှာချိမှတ်နေလေလောဘဒေါသမောဟအိစိမမြဲခြင်းရဲ့ဉာဏ်နဲ့ပေါ်ပြီးအနတ္တဆက်ရောက်နေပါဘူးအနတ္တနဲ့ပေါ်ဖို့ဉာဏ်တွေမှာအတ္တဆိုတာမရှိအနတ္တလို့ဉာဏ်
နာမှာတော့သူ့ပြည့်ကိုရှိတဲ့အရေးအဆုံးပြတယ်မနောဝိရတက်ကိုကိုင်းပြီးတော့တက်ခတ်ခြေကအရှင်သောစိတ်ဖြစ်ခန္ဓာကိုတက်ခတ်ပြင်းတဲ့စိတ်စာမထုတ်စိတ်ကိုစိတ်စာမထုတ်စိတ်လောရှင်ရှိရှိကြောင်းရင်းတဲ့စိတ်စာမထုတ်စိတ်တက်ခိမေတ္တာပို့တာစိတ်Thank you.
ลูกโคจรนี่ผู้อายุที่เลยก็มีมีอยู่อิตติฐานท่านน่ะสิทธามาเกี่ยวกับนี่นะลูกผู้ชื่อท่านก็ผู้นี้ตนาญาณนี่สมุทัยทุกข์ฉันนี่ปฏิเสธสมุทัยဖြတ်ကြံတော့မဖြတ်ကြံရလေတဲ့တော့ဘုရားစီတံတော့ကိုရှိဖို့အားယူရတယ်ယေတိညာနာတဲ့ကိုတိတိပဲတဏှာရင်းမှာတတိယဉာဏ်မှာမှတ်နိုင်ဘူးကိုကိုစောင့်ချောက်ပြီးပေါက်တန်းကြတဲ့စိတ်ကိုပေါ်မလို့ပေါက်တန်းကြတဲ့စိတ်ကိုပေါ်မလို့ဘာလို့မထင်ရှားမကွတ်ချင်းမထင်ရှားစီရမယ်မလို့ရဖို့ရစီရမယ်ဆွဲကြည့်ခဏစိတ်ကိုစောင့်ချောပေးရခဏဘာသာကိုပြန်လို့ရှိတဲ့အများသာဆောင်ပြရမယ်တခါဖြစ်စဉ်ပေါ်မှာနည်းနည်းလေးတော့ထည့်နေပြီ။ပေါ်တဲ့စိတ်ပြန်ပြီးဖြစ်စဉ်ပေါ်တော့စိတ်ပြန်ပြီး။ခန္ဓာကနည်းနည်းပေါ်နေတဲ့နေရာကိုစိတ်ပြတ်ပြီးကြည့်။ခန္ဓာကနည်းသုံးနေရာပေါ်နေနည်းနည်းပေါ်နေတဲ့နေရာစိတ်ပြတ်ပြန်ပြီး။တော့ခန္ဓာကိုကြည့်အပြောခန္ဓာကိုကြည့်။အရမတ္တတခြင်းတော့ကြည့်။ခန္ဓာနဲ့ဉာဏ်ကြားမှာပြိတ္တာစားထိုးနေတဲ့ဟ
곳에 곳에 멍청한 레템션이
Yeah.
ชาเซนนายุชาเซนจบเต้นนายุชิดเซนสุอมยามันอริยมรรคชินามยาอีกาในบาวินสุดท้ายกบกบอาบามาดาเตียจะเป็นท่าที่ต้องตกเวียนชีวิตโดยทั้งอาจารย์เลี้ยงมาจากมาเลี้ยงมาจากဖြစ်နေတဲ့ဟောဘကပြည့်စုံမှာအကျိုးဆက်ခံရောက်